အလုံးမင်းမင်္ဂလာပါရှင်ကျမတို့ရဲ့ Try Entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကုတင်ဆက်ပြီးမှာကတော့ဆရာချေကိုကြီးရေးသားသုံးသပ်ပေးထားတဲ့တာဝါကိုအမေမေးချင်နေတဲ့စကားတခွန်းဆိုတဲ့အကြောင်းအရာရေ2021ပြည်သူလူထုအုံကြွားမှုနဲ့တော်လိုင်းဖြစ်ရတာဟာအမေစုမညီနိုင်ခဲ့လို့ဆိုတဲ့စကားကိုလုံးဝလက်မခံပါဘူးလို့သုံးသပ်ထားတဲ့နိုင်ငံရေးလေလာသုံးသပ်သူရဲ့သုံးသပ်ချက်တွေရေကဘာတိုင်းဆုံးမောင်စင်မုံရေးသားထားတဲ့ခေအေးနဲ့စီရီတို့ထက်ချီရေးခဲဆိုတဲ့အကြောင်းအရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကျွန်မကမ်ဆလာနဲ့မှာတာဝါကိုအမေမေးချင်နေတဲ့စကားတခုဒေါ်အောင်ဆန်းစုကြည်လေသူတက်တလောက်မှတ်တလောက်ကလေးနဲ့လှုပ်သွားခဲ့တာပဲ။ဒါပေမဲ့တိုင်းပြည်မှာဘာတစ်ခုမှမအောင်မြင်ခဲ့ဘူးလို့မနာလိုစိတ်ကြီးစွာနဲ့ပြောခဲ့သူကမင်းအောင်လိုင်ကိုယ်တိုင်ပဲဖြစ်ပါတယ်။အဲ့ဒီအချိန်ကဒေါ်အောင်ဆန်းစုကြည်နဲ့ NLD အစိုးရစီမံခဲ့တာတွေအရှိန်မကုန်သေးတာမို့မီးတွေလည်းမပြတ်သေးဘူး။ကုန်စည်နှုန်းတွေလည်းမတက်သေးဘူး။တိုင်းပြည်ရဲ့အရန်ဒေါ်လာငွေကြေးတွေလည်းမကုန်ဆုံးသေးဘူး။လူမှုစီးပွားအခြေအနေတွေလည်းမရင်းရိုင်းသေးဘူးပဲမဟုတ်လား။ဟောအခုဒေါ်အောင်ဆန်းစုကြည်လှုပ်ခဲ့တာတွေအရှိန်ကုန်တော့မင်းအောင်လိုင်ရဲ့အရေးချင်းအစစ်မှန်ကဖုံးကွယ်မရအောင်ပေါ်သွားခဲ့ပါပြီ။အယူချပန်းစကားတွေကိုပေါက်ပန်းလေးစဲပြောမယ်။သူတစ်ပါးကိုလွှဲချမယ်။စောက်ပြစ်တင်မယ်။ပြည်သူတွေကိုတမျိုးပြီးတမျိုးမယိုးရအောင်ဒုက္ခမျိုးစုံပေးမယ်။အဲ့ဒါတွေကလွယ်လို့မင်းအောင်လည်းဘာမှမလုပ်တတ်ဘူးဆိုတော့ဘောမတွေကအစအကုန်သဘောပေါက်သွားကြပါပြီ။အခုနေမြဒေါအောင်ဆန်းစုကြည်သာမင်းအောင်လည်းနဲ့တွေ့ရင်ဘယ်နဲ့လဲတော်ဝငါလိုမျိုးစိုးမကြီးလောက်တောင်နင်တို့စစ်ဘိုလ်ချုပ်ကြီးတွေအဖြစ်ရှိရလားလို့မိမသေးကြပါရဲ့။ပြည်သူတို့ရဲ့မိခင်ကြီးအမြန်ဆုံးလွတ်မြောက်နိုင်ပါစေ။နောက်ထပ်အကြောင်းအရာတစ်ခုကတော့2021ပြည်သူလူထုအုံကြွားမှုနဲ့တော်လိုင်းဖြစ်ရတာဟာအမေစုမညီနိုင်ခဲ့လို့ဆိုတဲ့စကားကိုလုံးဝလက်မခံနိုင်တဲ့အတွေ့ပြန်လဲသုံးသပ်ပေးထားတဲ့နိုင်ငံရေးလေလာသုံးသပ်သူချို့ရဲ့သုံးသပ်ချက်တွေကိုလည်းတင်ဆက်ပေးပါမယ်။ဒီစကားကိုလုံးဝလက်မခံနိုင်ပါဘူး။အခုဒီတိုင်းဒီလိုပြောနေတဲ့သူတွေကိုလည်းနားမလည်နိုင်ဘူး။တော်လိုင်းဘက်ကလိုလိုဘောမလိုလိုဒီနေ့အထိဒီစကားထွက်နိုင်တဲ့သူတွေရှိနေလို့ပြောတာဖြစ်ပါတယ်။မဖြစ်နိုင်တဲ့ညှိနှိုင်းမှုမျိုးတစ်ဖက်ကတောင်းဆိုလာတဲ့အခါတစ်ဖက်ကလုံးဝလက်သက်မခံတဲ့အခြေအနေမျိုးဆိုရင်ညှိနှိုင်းမရတာဖြစ်မှာပါပဲ။သဘောတရားလေးနည်းနည်းတော့ပြောပြရစေ။ဥပမာတနေ့လူတစ်ယောက်ကခမရအိမ်ကိုရောက်လာပြီးခမရအခုနေတဲ့အိမ်ကိုစာချုပ်စာတမ်းနဲ့သူ့ကိုလွှဲပေးရမယ်။မလွှဲပေးရင်ခမရကိုတတ်မယ်လို့ချင်းချောက်တယ်ဆိုပါစို့။ခမရအိမ်မှာမိသားစုရှိတယ်။အိုမင်းမဆွမ်းနဲ့မိဘနှစ်ပါးရှိတယ်။လူမမဲသားနဲ့သမီးရှိတယ်။ဒီအိမ်ကလွှဲပြီးခမရမှနေစရာမရှိဘူး။ဒါဆိုရင်အိမ်ကိုလွှဲပေးမလား။ဘယ်လွှဲပေးမလဲ။လူတိုင်းဒီလိုပဲတုံ့ပြန်ကြမှာပါပဲ။ဒါကိုညှိနှိုင်းလို့မရဘူး။ညှိလို့မရလို့လူသက်ဖြစ်သွားတာလို့နင်နာသူကိုလွှဲချလို့မရဘူး။စတက်ကအမေစုကိုငကိုကလေးကမုံရင်ဆွဲရှိတယ်။တမတာမဖြစ်အောင်အမျိုးမျိုးတာစီနှောက်ရက်ပိတ်ဆို့ထားတဲ့ကြားကတမတာထက်မြင့်တဲ့အတိုင်ပင်ခံရသူကိုယူသွားတဲ့အတွက်စတက်ကဒါကိုအတော်လေးမကြည်မချမ်းဖြစ်ပါရဲ့။2008ခြေဦးမှာတမတာကအမြင့်ဆုံးလို့ဆိုထားတဲ့အတွက်သူတို့သာတမတာရသူကိုယူနိုင်မယ်ဆိုရင်ခြေဦးကိုဂိုင်ပြီးအတိုင်ပင်ခံရသူကိုဖယ်ထုတ်ပြစ်နိုင်လိမ့်မယ်လို့ယူဆပါရဲ့။မာလာဟာအမေစုနဲ့ဦးဝင်းမြင့်ကိုတွားတွေ့ပြီးသူကိုနောက်အစိုးရမှာတမတာရသူပေးဖို့ညှိနှိုင်းခဲ့တယ်လို့ကြားရပါရဲ့။သူတမတာရာတို့ကိုလုံးဝလက်မခံမဲတမတာမှတမတာဖြစ်ရမယ်လို့စစ်တပ်ဘက်ကတောင်းဆိုရမှာအမေစုကလုံးဝလက်မခံတဲ့အတွက်ဒီလိုအခြေအနေရောက်ခဲ့ရတာလို့အတွင်သတင်းတွေပြန်ကြားရပါတယ်။အပေါ်မှာပြောခဲ့သလိုမအားလာတာတမတာရာတို့ရသွားရင်အတိုင်ပင်ခံရာတို့ကိုခြေဦးကိုဆွဲပြီးဖျောက်ပြင်းမှဖြစ်ပြီးဒီလိုသာဖြစ်ခဲ့ရင် NLD ပါတီဟာ2020ရွေးကောက်ပွဲမှာအောင်ပြိုကမ်းပြိုအနိုင်ရအစိုးရအာဏာရထားပါလျက်နဲ့လုတ်ပိုင်ဝင်အရှိဆုံးတမတာရာတို့ကိုမာလာကချုပ်ကင်ထားလို့ရှေငါနဲ့ကြိုးစားထားသမျှတဲတဲရည်သွန်ဖြစ်သွားနိုင်ပါတယ်။မာလာကဒီယုံမြင့်လို့ဒီချုံထွင်ခဲ့တာလို့ပြောနိုင်ပါတယ်။ညှိနှိုင်းလို့မရတာမဟုတ်လက်ခံလို့မရတဲ့အနေထားကိုတောင်းဆိုတာဖြစ်ပါတယ်။မာလာဘက်ကသူတို့အလိုချင်တဲ့အခင်ချင်းဖြစ်ပြီးမာလာရဲ့တမတာယူယူတဲ့ကိစ္စတွေကိုထဲမပြောလို့ဒီပါဘူး။အမေစုအစိုးရအာဏာရစဉ်တခြားမှာစစ်တပ်ကကြောက်တဲ့နောက်ကြောင်းပြန်အရေးယူတာမျိုးမရှိခဲ့ဘူး။ဒါဟာဂရီတီခဲ့တဲ့သဘောဖြစ်တယ်ဆိုတာကိုပြနေပါတယ်။online ပေါ်မှာပြက်နေတဲ့စာရေးဆရာတယောက်ပြောပါတယ်ဆိုတဲ့အတန်ဖိုင်ကိုကြားဘူးကြမှာပါအမကြီးရေဒီတမရော်ကလည်းအမဘေးထောင်ထားတဲ့တက်ပါတကယ်သာညှိလိုက်ရင်တနားရီတောင်မကြပါဘူးဆိုတဲ့အတန်ဖိုင်မှာအားလုံးသိကြမှာပါစာရေးဆရာဘသူပဲဝါလို့မပြောခြင်းမိမဲ့ညှိလိုက်ရင်တနားရီမကြပါဘူးဆိုတာကပေါ့ပေါ့တန်တန်လေးပြောလိုက်တာပဲဖြစ်ပါတယ်တနားရီတောင်မကြတဲ့အကြောင်းအရာလေးကိုအမေစုကအညီမခံဘူးမညှိနိုင်ခြင်းဘူးဆိုတဲ့သဘောမျိုးတက်ရောက်သွားတယ်စိုက်ဝါသွင်းတဲ့အသေးပဲမျိုးမို့အဲ့ဒီစကားကိုကန့်ကွက်ပါတယ်ရက်ွက်ထဲမှာလင်မယားရံဖြစ်ကွယ်ပြဲချရင်တောင်လမ်းမပေါ်မှာကာနစီပုံမိသွားရင်တောင်ညှိကြတာတနိုင်နဲ့မပြီးပါဘူးငါတကောငါလို့ရင်ရတယ်ဆိုတဲ့အစွန်ရလက်နဲ့ကင်အဖွဲနဲ့ညှိနိုင်ကြတယ်ဆိုတာရှေလျားထွေပြမစုံတဲ့ဇလန်းမျိုးပဲဖြစ်ပါတယ်တနိုင်နဲ့ညှိကြလို့ရခြင်းဆိုရင်ပင်လုံစာချုပ်တောင်တမိုင်ထဲမှာဖော်ပြခံရပဲမရှိပါဘူး
အမေစုကညှိနှိုင်းမခံဘူးညှိလို့မရဘူးဒါကြောင့်တော်လိုင်းဖြစ်လာတာဆိုတဲ့ဒီနေ့ဒီအချိန်အထိစကားထွက်နိုင်သူများကိုအတော့ကိုစစုပ်ရွှန်ရှာမိပါတယ်ယမန်နေ့ကလည်းအမေစုမွေးနေ့အမှတ်တရအဖြစ်ပန်းပန်းဖန်နေအမေစုမွေးနေ့အဖြစ်လူသက်ပြနေကြတာမဟုတ်ပါအမေစုမွေးနေ့အဖြစ်လမ်းပေါ်ထွက်နေကြတာမဟုတ်ပါဒီသမနစ်နင်းစီအဖွားကြီးကိုလွမ်းဆွတ်တတိယအောင်မိတ်တန်တာတဲ့အတွက်ကိုခံစားချက်နဲ့ကိုပန်းပန်းအမှတ်တရပြုလုပ်ကြတာဖြစ်ပါတယ်ဒါလည်းဖန်တာပဲဖန်စီခြင်းပဲပြုတတ်တဲ့အစိုးရအမြေခံစစ်အုပ်စုလုပ်တတ်တာဟာဒီတစ်ခုပဲရှိပါတယ်ပြည်သူရဲ့စိတ်ခံစားချက်ကိုပဲပိတ်ပင်၍မရတဲ့အတွက်လိုက်လံဖန်စီသေးလင်၎င်းတို့ကိုထောက်ခံနေသူတွေ၎င်းတို့အကျိုးစီးပွားရန်နေရတဲ့အားပေးဆောင်ရွက်နေသူတွေကိုလည်းပြည်သူကပြန်လဲဖန်စီပါမှတရားမျှတမှုရှိပါလိမ့်မယ်ဒီလိုဖန်စီမှုတွေတံပြန်ဖြစ်လာကမှသက်ဆိုင်ခြင်းမရှိတဲ့ပြည်သူတွေကိုထိပါတယ်ဘလာဘလာဆိုပြီးအကြမ်းဖက်ကောင်းစင်တက်ပြီးဩကြအောင်မယ်တရားမှုတိုင်းတံပြန်တရားမှုရှိတယ်ဆိုတာ၎င်းတို့မေလျော်စပြောကြပြန်ပြီ၎င်းတို့စကောင်းစီကအာကောင်းနေစေထင်မြင်လာနေကြပြန်ပြီဒီအမြင်တွေကိုပြန်လဲချိုးနှိမ်ပေးဖို့လိုအပ်နေပါတယ်လို့ဆရာကြီးကသုံးသပ်ပေးထားပါတယ်ဆလပီကဘာတိုင်းဆုံးမောင်စမုံရေးသားထားတဲ့ခေအေးနဲ့စီရေးတို့ထက်ချီရေးခဲဆိုတဲ့အကြောင်းအရာတွေကိုလည်းမျှဝေပေးချင်ပါတယ်ဒေါ်နာတောင်ကြီးမှာတရေချိုးကိုကွင်းဦးစီးတဲ့အောင်စီရကြီးပေါင်တွေကွာနေခြင်းရခိုင်တကျော်စစ်ခွေးအလောင်းနေဆုံဆန်းမျိုးတခိုက်မနောမြေမှာအကျော်တည်နေစဉ်ရှမ်းမြောင်မှာဒုတိယပြည်တစ်တုံညာနေကုန်စစ်ပြင်းနေတော့အညာမြေမလဲဝုံတော်မဲပြောနေတော့တကလရှမ်းညီနောင်လဲနောင်ပေနောင်ကြပြီရှမ်းအိုးစီတန်းညံပြီဆိုလိုစစ်ခွေးတော့ပြည်စရမြေပါပြတ်ပကွာဆိုပြီးဝမ်းသာအားရကြည်လိုက်မှအချင်းချင်းခြားတာဖြစ်နေရှမ်းတောင်နဲ့ရှမ်းရှိကစစ်တပ်တွေပြောလိုက်မဲ့ဖြစ်ချင်းလေဩမင်းအောင်လိုက်မင်းအောင်လိုက်အဘယ်ကုသူထူတွေများရှေးကတင်ကြိုပြုခဲ့ဘူးပါလေမတူဘီတွင်စကောင်စီကိုတိုက်ခိုင်းနေသည့်ချင်းညီနောင်နှင့်ချင်းပြီကောင်စီတပောင်းစုအကြားတိုက်ပွဲဖြစ်တဲ့ကောင်ကြသေးရဲ့လားအရက်ကလူရဲ့စကောင်စီ၏မတူဘီခလာရ140တပ်ရင်းကိုတိုက်ခိုက်ရန်ပြင်ဆင်နေကြစဉ်အချင်းချင်းတိုက်ပွဲဖြစ်ခဲ့ခြင်းဖြစ်တဲ့ချင်းမျိုးသားတပ်ဦးချင်းမျိုးသားတမရော CAF CNA နှင့်ချင်းဒေသကာကွယ်တပ် CDM များစုစုပေါင်းချင်းတော်လိုင်းအင်အားစု18ခုဖြင့်ဖွဲ့စည်းထားသည့်ချင်းပြည်ကောင်စီတပ်ပေါင်းစုသည်မတူပီရှိစစ်ကောင်စီခရိုင်ရုံးကိုမေလ30ရက်နေ့တွင်တိုက်ခိုက်သိမ်းပိုက်ခဲ့ပါသည်။အလားတူချင်းဒေသကာကွယ်တပ်6ခုနှင့်အာရကန်တပ်တို့အေအေတို့ပူးပေါင်းပါဝင်နေသည့်ချင်းညီနောင်နှင့်မဟာမိတ်ပူးပေါင်းတပ်များသည်လည်းမတူပီခမာယာ304ကိုယမန်နေ့ဂျွန်လ19ရက်နေ့သိမ်းပိုက်ထားပါသည်။အဆိုပါချင်းနေတွင်ချင်းတော်လိုင်းအင်အားစု2ခုသည်စစ်ကောင်စီ၏မတူပီခလာရ140တပ်ရင်းကိုတိုက်ရန်အပြန်ပြင်ဆင်နေကြစဉ်ဂျွန်လ19ရက်တွင်ချင်းပြည်ကောင်စီတပ်ပေါင်းစုမှရဲဘော်တို့ကိုချင်းညီနောင်ကဖမ်းဆီးခဲ့ခြင်းမှအစာပြေ၍ယင်းနေ့နှစ်ဖက်အကြားတိုက်ပွဲစတင်ခဲ့ပြီးလက်ရှိအချိန်ထိတိုက်ပွဲပြင်းထန်နေတယ်လို့သိရသေးတယ်။ကဲခလာရ140ဘယ်ကလောက်ပြောနေမလဲဆိုတာစဉ်းစားသာကြည့်။မတူဘီချင်းတွေရောတခြားချင်းတွေရောဘယ်ကလောက်စိတ်ပြတ်ကြမလဲဆိုတာတော့တွေးတောင်မကြည့်ချင်း။အခုချိန်မှာမအားလာတက်တွေကိုဘသူဝင်တိုက်တိုက်နိုင်ပြီးလက်နေတွေဖော်ခြင်းတော်ခြင်းရလို့လူသဘောလောဘတက်ပြီးအခုကိုကြီးရခြင်းလို့နောင်မအင်အားကြီးခြင်းတို့အလူရဲတိုက်ကြတာပဲဆိုရင်တော့အပြစ်မဆိုတာတပွဲနဲ့တပွဲအချစ်လိုတာဖြစ်တယ်စစ်တပ်ကတချို့နေရာတွေမှာတော့စင်ပိန်ကျွဲလီပေါင်တိုင်မှာအကြောင်းကိုက်မဲ့အချီပေါင်ဖီမှာအညောင်းမမိမဲ့အနေမှာညီနောင်သုံးဖို့လို့ချင်းညီနောင်သူငါလုံးစော်ရင်ဘျူဟာကုန်းပေါ်တေချာပေါက်ရောက်မယ်မို့လားဒီပွဲမှာဘျူဟာပြန်ဆွဲညီနောင်အတူနှွှဲနိုင်လို့ဘျူဟာကုန်းနဲ့ခလာရ140ကိုပိုင်ချင်းပြည်တခွင်စစ်ခွေးကင်းစင်ဖြစ်တော်မှာပါရလာတာလူအချိုးကြခွဲယူကြယုံပါအခုကနေဒီတောင်ပေါ်မှာပဲမောင်ပြောတယ်ဆိုပြီးပြန်လာတဲ့စစ်သားတွေကိုလည်းမပြန်လန့်အေးဆေးပို့လိုက်ရုံပဲပါချင်းတွေဟာတူမီနဲ့စားခဲ့တဲ့နှွေဦးရဲ့အလှသမိုင်းကိုမရိုင်းအောင်ထိန်းကြရမှာမဟုတ်လားချင်းတွေဟာတော်လန်ရဲ့မီရှူတစောင်းဖြစ်နေရမှာမဟုတ်လားလူညီတော့တူမီနဲ့မြေကြီးကနေတောင်နိုင်ခဲ့တာဟာရုပ်ရှင်ရိုက်ထားတာမဟုတ်ဘူးလေအဖန်စီခံရစင်မှာချင်းပြူပြူတွေရဲ့ရဲရင့်မှုတွင်ပြင်ကိုလူတိုင်းမြင်ရောက်နေကြတော့လေသူတို့မလွတ်မြောက်သေးသလိုချင်းပြည်လည်းလုံးဝမလွတ်မြောက်သေးပါဘူးချင်းပြည်မလွတ်မြောက်သေးတယ်လို့တိုင်းပြည်တပြည်လုံးလဲစစ်ခွေးမိစားလက်မှာမချီမဆက်ရုန်းကန်နေကြရတော့လေ။အဲဒါလို့ခေအခြေအနေတွေစစ်အခြေအနေတွေဟာဘလောက်ခက်ခဲဘလောက်ကြမ်းကြမ်းအချင်းချင်းချစ်ကြည်အချင်းချင်းလေးစားအချင်းချင်းတန်ဖိုးထိုင်ပါပါလေးတွေပဲဆိုတာညီနောင်သုံးဖို့အောင်ပွဲတွေကတက်သေးပြနေတော့။နှွေဦးအမွန်ကနေနှွေဦးတလျှောက်ပြည်သူစိတ်ဆွဲကို့အောင်ပွဲတွေကအခက်လက်ဝင်နေတော့ပြည်သူစိတ်ဆွဲကိုကြိတ်ခွဲမဖြစ်ကြဖို့ဟာတော်လန်ရည်ရဲ့အရေးကြီးဆုံးအချက်ပဲမဟုတ်ပါလား။ဟုတ်ကဲ့ပါရှင်။ကြီးကျယ်နာဆင်ပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျမတို့ရဲ့ channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဘဝတုဒ္ဒရာဖွယ်ရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။
မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသည်ရှင်။